လေးနေအာကျွန်တော်အဲ့ရနနိုးချင်းအဲ့လိုတမျိုးလုံးကအဲ့လိုမျိုးညော်နေရနေတော့ဘာဖြစ်တာလဲပေါ့လေကျွန်တော်ကိုယ်လည်းမသိတော့နောက်ဆုံးကျမှသတင်းတွေပဲဖက်ချိုးမှစစ်စစ်သိရချင်းချင်းပဲအဲ့အဲ့လိုမျိုးဝင်းကူညီစင်စိတ်ဖြစ်သွားပေါ့ကူညီစင်ဖြစ်တော့အာအိမ်ကမိဘတွေကိုလည်းတခါရဲ့ပြောရင်တကယ်ချင်းတွေကိုလည်းအဲ့ဒါကူညီတောင်းရင်းနဲ့အာတခါရဲ့အမအကုန်လုံးစုပေါင်းပြီးတော့ဒီနေ့တို့လာလူဖြစ်သွားပါခင်ဗျာရောက်နေရစားထမင်းနဲ့ဟင်းအဲ့ဒါကိုတခါလေဟိုဘာဟိုလိုပေါ့ဖော့ဘူးတွေနဲ့တေးချာထုတ်ပို့ပြီးတော့တော့ပါတယ်နောက်ကတော့ရေတံဘူးတွေပါမယ်အရေတံဘူးကတရားနဲ့နှက်ကရေတံဘူးပါမယ်အေးပါမယ်အာပြီးတော့နောက်ဘုံ mask တွေပါမယ် N95 mask တွေပါမယ်နောက်ကတော့ snow tower တွေပါတယ်အာပြီးတော့ကွန်းရဆေးလိပ်ကွန်းရဆေးလိပ်ဟုတ်ပြီးတော့တောက်ကြရတဲ့ device ပါပါဟုတ် any blast တွေရဆေးပစ္စည်းတွေအကုန်ပါပါတယ်ဟုတ်ပြီးတော့အောက်ဆီဂျင်ခြောက်လုံးလွဲချက်တွေလည်းအများကြီးရှိပါတယ်လွဲချက်တွေဘာရှိလဲဆိုတော့လှူတဲ့သူတွေကအကုန်လုံးလှူပြီးတော့ဒီအရှိမဟိုပုံပြီးတော့အဲ့လိုမျိုးထားခဲ့ရတယ်ပေါ့ထားခဲ့ရတော့အထဲကိုရောက်ဖို့အတွက်ကြတော့ဒီလိုမျိုးအဲ့လိုပေါ့ volunteer တွေတော့အဓိကလိုတာပေါ့လှူတဲ့သူတွေကရှိပေမဲ့အဲ့လိုကူညီပေးမဲ့ volunteer တွေနဲ့ဒီနေ့ဆိုရင်ညောကိုယ်တိုင်ဒီအထဲထိဝင်ပြီးတော့အကုန်လုံးဟိုကားတစ်စီးချင်းမှလည်းမကားဝင်လာနဲ့အကုန်လုံးပစ္စည်းတွေပေးပြီးတော့သူတို့ရဲ့ဟိုယာယီစခန်းလေးမှလည်းပစ္စည်းတွေချရဲပစ္စည်းချပြီးတော့ဟိုးဘက်အတွင်းထဲထိသွားပြီးတော့ကျွန်တော်တို့ဟိုသွားရဲဒါပေမဲ့နှစ်နေရာလောက်ထိပဲသွားနိုင်တယ်ဟိုးဘက်အထဲကျတော့အရှိ့ကိုလည်းမမြင်ရတော့ကားတောင်ဟိုဖြည်းဖြည်းချင်းပဲဆက်သွားရဲနေထားကြီးဖြစ်သွားတယ်တချို့ဆိုကားလေးလည်းသွားလို့မရတော့အဲ့လိုမျိုးဟိုအရင်အကြိုက်မနေနိုင်ဘူးဗျဟို10မိနစ်15မိနစ်တောင်မှတော်တော်လေးကိုအောင်းရင်တိခံပြီးနေရတာပေါ့နေပြီးတော့သူတို့လွယ်တဲ့ပစ္စည်းအကုန်လုံးအာပေးခဲ့ပြီးတော့ကိုယ်ကြီးပြန်ထွက်လာတာပေါ့ဟုတ်အေးစီရဲ့အလူတွေမဟုတ်ပါဘူး။အာဒါအေးစီရဲ့ဗိသက်တွေရောအေးစီရဲ့မိတိမိတ်ဆွေတွေတငယ်ချင်းတွေအားလုံးရဲ့အလူပါ။အေးစီကဒီလှုပ်အားစိုက်တာနဲ့ဒီအရင်ဆုံးမာဒီယာတခုပဲရှိရပါ။ကျွန်တော်အကုန်လုံးကဟိုဗိသက်တွေရဲ့အဲဗိသက်တွေရဲ့အာလူတွေပစ္စည်းတွေဒါတငယ်ချင်းအတိမိတ်ဆွေတွေရဲ့ပစ္စည်းကိုယူပြီးတော့ဒီလာပြီးတော့ဒီမှာလှုပ်အားပေးရတဲ့သဘောပါပဲ။ဟုတ်